ရခိုင်ပြည်နယ်ကွမ်းမြို့နယ်ချင်းတလီမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်စခန်းနှစ်ခုနဲ့မြို့မှရဲစခန်းကိုဩဂုတ်လ၁၂ရက်နေ့ကစလို့အရခတ်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်ဩဂုတ်လ၁၄ရက်မနေ့ကပဲ AA ကသိမ်းပိုက်လိုက်တယ်လို့ဒေသခံတွေက RFA ကိုပြောပါတယ်။စစ်ကောင်စီတပ်ဟာချင်းတလီမြို့ကိုကာကွယ်ဖို့အတွက်လေကြောင်းနဲ့စစ်ရေယူနေကနေအဓိကပစ်ကူပေးပြီးတော့ခုခံခဲ့ကြတယ်လို့ဆိုပါတယ်။မြို့ရင်းမှာလက်နက်ကြီးကြီးတွေကြောက်ပောက်ကွဲခဲ့တာကြောင့်စာတင်ညောင်းတွေနဲ့နေအိမ်တွေပျက်စီးသွားတယ်လို့ကျင်းတလီမြို့မှာနေတဲ့ဒေသခံတယောက်က RFA ကိုပြောပါတယ်။ဒီမှာတုန်းကစာပြည့်ပြီးတော့တမျိုးလုံးဝင်လာတဲ့တင်းပြီးမြို့လေအဝိုင်းကြီးပါတွေပေါ့။အဲ့ဒါတွေပဲကြိုးပြီးတော့အခုဟိုပါရဲစခန်းတောင်ခေါ်တော့ပေါ့လေတောင်မောကြောင့်အဲ့ပဲချမ်းနေပါအလုံး။စက်တက်ကစခန်းနှစ်ခုဆွဲတော့အဲ့ဒီမှာတုန်းကတခုအမှတ်တင်မှာတခုပေါ့။ဒါရေးရအောင်လိုက်တာ။ဟိုလက်နေကြီးကြီးတွေမြို့တွေကိုကြာတယ်။အလုံး30လောက်ရှိသွားပြီ။ကျွန်တော်တို့နေတဲ့နေရာနာတွေအဲ့စာတင်ညောင်းရှိတွေအိုင်နာတွေမှာအဲ့ဒီလမ်းမပေါ်ကြီးကြာတချို့အဆောက်အဦပေါ်ကြီးကြာအဲ့လိုကြာနေဘူး။အဲ့ဒါကနေရလို့ဘေးလို့ရအောင်ရှောင်းနေလို့ရှောင်းနေရတယ်ထွက်လို့မရတဲ့လူကတော့အဲ့လိုအိမ်ထဲမှာပဲအခုလို့အညီနေရတာဂျင်းနလီမြို့မှာရက်ကွက်3ခုနဲ့အင်ဂျင်2000ဝန်းကျင်လူဦးရေ1000လောက်ရှိပြီးအများစုကတော့ AR တိုင်းဘက်တွေနဲ့တန်တွဲမြို့နယ်တွေစတဲ့ဘေးလို့ရကိုထွက်ပြေးနေကြတယ်လို့ဆိုပါတယ်ဒီနေ့မှာတော့ဂျင်းနလီမြို့ကနေစုတ်ခွာသွားတဲ့တပ်သားတွေဂွားမြို့ကနေစစ်ကူလာတဲ့စစ်ကောင်စီတပ်သားတွေနဲ့အရခတ်တပ်တော် AA တို့ဂျင်းနလီနဲ့ဂွားမြို့ချားမှာရှိတဲ့ကလပင်ရွာနားမှာတိုက်ပွဲပြင်းထန်နေတယ်လို့လုံချုံရေးရအမည်မဖော်လို့တဲ့ဒေသခံတယောက်က RFA ကိုပြောပါတယ်။အခုမနေ့ပိုင်းကတော့ကျွန်တော်တို့ရန်နာမြန်ရုပ်ခေါ်တယ်ပေါ့ကလပင်မှာဖြစ်နေတယ်လို့ကြားတယ်ဗျ။ကိန်းတလီရေကျော်သွားပြီးတော့အဲ့ဒီကလပင်တကားမှာဖြစ်နေတယ်လို့ကျွန်တော်သတင်းကြားတယ်။ကွာဆယ်ပူနီးသွားတာပေါ့လေ။အခုကတော့ကျွန်တော်ထင်တာကတော့ကိန်းတလီဘက်ကဆုတ်သွားတာတွေကွာဘက်ကနေပြီးတော့ပြန်ပူးပေါင်းလာတာတွေနဲ့ကလပင်မှာဖြစ်နေတယ်လို့ထင်တယ်ဗျ။အဲ့တော့မောင်ကြီးလေးဆံမှာလည်းရေတန်းနဲ့ကရှိနေတုံးတော့တိုက်ပွဲဖြစ်နေတုံးလို့သတင်းလာတယ်။အရခတ်တပ်တော် AA ကတန်တွဲမြို့နယ်စစ်ကောင်စီတပ်စခန်းနှစ်ခုကိုသိမ်းပိုက်ပြီးနောက်တခုတည်းသာကျန်ရှိတော့တဲ့မောင်ရွှေလေးရေတပ်စခန်းကိုလည်းထိုးစစ်ဆင်တိုက်ခိုက်နေတာပါ။ရခိုင်ဝါရင်နိုင်ငံရေးသမားပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကတော့ AA ဟာဂွားမြို့ကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်မယ့်အခြေအနေရှိနေတယ်လို့ပြောပါတယ်။ဂွားမြို့လည်းသူတို့ဆက်တိုက်နေမလို့ထင်တယ်။သူတို့ကြိုးကြော်ထားတာကတော့ရခိုင်ပြည်လုံးမှာစစ်ကောင်စီကင်းစင်တဲ့နေမျိုးရှိသွားရမယ်ဆိုတဲ့အဲသူတို့ဘက်ကအခြေအနေညီမချက်ကြည့်ပါလေအဲအဲ့တိုင်းဆက်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဗျရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့အရခတ်တပ်တော် AA တို့တိုက်ပွဲဖြစ်ပွားတာအချိန်9လနီးပါးရှိနေပြီးတော့ချင်းပြည်နယ်ပလဝမြို့နယ်အပါဝင်ရခိုင်ပြည်နယ်အတွင်းကမြို့နယ်9မြို့နယ်နဲ့တောင်ပြိုလက်ဝဲမအီကန်ထောင်ကြီးနဲ့ကျင်းတလီစတဲ့မြို့နယ်ခွဲ4မြို့ကို AA ကသိမ်းပိုက်ထားပါတယ်ရခိုင်ပြည်နယ်မောင်တော်မြို့နယ်နဲ့တန်တွဲမြို့နယ်တွေမှာလည်းစစ်ကောင်စီတပ်စခန်းတစ်ခုစီသာကျန်ရှိတော့တာကြောင့်မကြမီအချိန်တွင်းမှာအရခတ်တော် AA ကတိမ့်ပိုက်တော့မယ့်အခြေအနေရှိနေတယ်လို့ရခိုင်စီရေးလိလာသူတွေကသုံးသပ်ကြပါတယ်ရှင်။